ဆေးရုံမှာကလေးသွားမွေးတာထိုင်းကလေးနဲ့မြန်မာကလေးမှားယွင်းမှုဖြစ်ပွားထိုင်းနိုင်ငံစမုတ်စကွန်ခရိုင်မဟာချိုင်ကထူးပင်ဆေးရုံကြီးမှာမွေးကင်းစမြန်မာကလေးငယ်ကိုထိုင်းမိသားစုတံမှားပေးခဲ့ပြီးထိုင်းကလေးကိုမြန်မာမိသားစုတံမှားပေးခဲ့မှုထိုင်းကလေးရဲ့ဖခင်ဖော်ထုတ်မှုကြောင့်ပေါ်ပေါက်ခဲ့ပါတယ်ထိုင်းကလေးငယ်ရဲ့ဖခင်ဖြစ်သူကအရေးပေါ်ကမ်းမှာတက်ရောက်ကူးသနေတဲ့ကလေးကိုပြန်လည်ရရှိချိန်မှာမျက်ခုံးဝေးပါမလာတာကိုဒိတ်ထားမရကတဆင်ကလေးမှားနေတာကိုသိရှိခဲ့ခြင်းဖြစ်ပါတယ်အဆိုပါကလေးမှားယွင်းပေးရမှုဟာဩဂတ်စ်လအလယ်ပိုင်းကဖြစ်ပွားခဲ့တာဖြစ်ပြီးကထူးပင်ဆေးရုံရဲ့ဝန်ထမ်းတွေကမှားယွင်းခဲ့ခြင်းဖြစ်ကြောင်းဆေးရုံဘက်ကစက်တင်ဘာလ16ရက်နေ့ကဝန်ခံလိုက်ပါတယ်ကလေးမှားယွင်းသွားအနံငယ်မှုနဲ့ပတ်သက်ပြီးစမုတ်စကွန်ခရိုင်ပြည်သူ့ကျန်းမာရေးဌာနနဲ့ကထူးပင်ဆေးရုံကြီးကမနေ့ကစက်တင်ဘာလ16ရက်နေ့မှာအမှားအတွက်ဝန်ခံခဲ့ပြီးမိမများကိုလည်းတရားဝင်တောင်းပန်ပြီးတော့ဖြစ်စဉ်အားလုံးအတွက်တာဝန်ယူပေးမိဖြစ်ကြောင်းကိုလည်းကြေညာခဲ့ပါတယ်ထိုင်းမိသားစုကကလေးဖြစ်သူကိုဩဂတ်စ်လ17ရက်နေ့မှာမွေးဖွားခဲ့တာဖြစ်ပြီးကလေးကအသက်ရှူမြန်နေတဲ့အတွက်မိခင်ဖြစ်သူနဲ့ခွဲပြီးတော့ပြည်စီဝါစီ9ရက်ပေးဖို့အတွက်အထူးကုသရေးအခန်းမှာပြောင်းရွှေ့ထားခဲ့တာဖြစ်ပါတယ်။အဲ့ဒီမှာတော့နောက်တနေ့ဩဂတ်စ်လ12ရက်နေ့မှာတော့ထိုင်းကလေးငယ်ရဲ့ဖခင်ဖြစ်သူနဲ့မိခင်ဖြစ်သူတွေဟာကလေးငယ်ထားရှိခဲ့တဲ့ ICU ထဲမှာတွားရောက်ကြည့်ရှုခဲ့ကြပါတယ်။ ICU ထဲမှာဓာတ်ပုံမရိုက်ကိုတားမြစ်ထားပေမဲ့လည်းဩဂတ်စ်လ13ရက်နေ့ကနေ16ရက်နေ့အထိနေ့တိုင်းသွားပြီးတော့ကလေးပုံတွေကိုခိုးရိုက်ပြီးကလေးပြီးခင်ကိုပြလေရှိတယ်လို့လည်းဖခင်ဖြစ်သူကဆိုပါတယ်။ဩဂတ်စ်လ18ရက်နေ့မှာသွားရောက်ကြည့်ရှုတဲ့အချိန်မှာတော့ကလေးကစပင်တွေထဲတူလာပြီးကလေးမျက်နှာလည်းပြောင်းလဲသွားခဲ့ပြီးတော့မျက်ကုံးမှုတွေလည်းပျောက်ဆုံးသွားခဲ့တာကိုသတိထားမိခဲ့ကြောင်းထိုင်းကလေးငယ်ရဲ့ဖခင်ဖြစ်သူကပြောပါတယ်။အဲဒီနောက်မှာတော့ကလေးရဲ့နာမည်ကပ်ပြားကိုကြည့်တဲ့အခါမှာမတွေ့ရဘဲနဲ့ဥဝတ်စားတွေနဲ့ပေါ်ဝါတွေရတဲ့ကလေးရဲ့ပစ္စည်းတွေမဟုတ်နေကြောင်းကိုသတိထားမိသွားပါတယ်။တူလာပြုတ်တွေကိုမင်းမဲရမှာတော့ကလေးကိုရေချိုးထားလို့နာမည်ကပြားပျောက်ဆုံးသွားတာဖြစ်နိုင်ပြီးဝစ်စားကလည်းလဲပေးထားတာဖြစ်တယ်လို့ပြန်ဖြေကြားခဲ့ပါတယ်။ဩဂတ်လ17ရက်နေ့ကလေးကုသမှုပြီးဆုံးလို့ဆေးရုံကဆင်းခဲ့ပြီးအိမ်ကိုပြောင်းတဲ့အခါမှာလည်းကလေးကိုဘလို့ကြည့်ကြည့်သူကလေးမဟုတ်ဘူးလို့ဖခင်ဖြစ်သူကသတိထားမိပါတယ်။အဲ့ဒီနောက်မှာတော့ဩဂတ်လ19ရက်နေ့မှာထိုင်းကလေးငယ်ရဲ့ဖခင်ဖြစ်သူကဆေးရုံကိုဖုန်ဆက်မေးမြန်းကြည့်ရမှာတော့ကလေးက9ရက်ကုသထားလို့လက်မှာစတူကဒံရီရှိနိုင်တယ်လို့ပြန်စစ်ဆေးကြည့်ခိုင်းပြီးကလေးလက်မှာလည်းဒံရီအမှန်တကယ်ရှိနေပါတယ်။နောက်ပြီးတော့လည်းကလေးမျက်ခုံးမွေးဘယောက်သွားပြီလဲလို့မေးမြန်းရမှာတော့ဆေးရုံဘက်ကထိုင်းကလေးငယ်ရဲ့ဖခင်ကိုကလေးမျက်နှာကနေတိုင်းပြောင်းလဲနေနိုင်တယ်လို့ပြန်ဖြေခဲ့ပါတယ်။နောက်တစ်နေ့မှာတော့ Facebook Group တွေထံတင်ပြီးတော့မေးမြန်းခဲ့ရာအခြားသောမိဘများကမဖြစ်နိုင်ကြောင်းပြောပြီးဆေးရုံပြန်သွားပြီးတော့ဒီအနေစစ်ကြည့်ဖို့အကြံပေးခဲ့ကြပါတယ်။ဩဂတ်စ်လ20ရက်နေ့မှာတော့ဆေးရုံကိုသွားပြီးရှင်းပြခဲ့ပါတယ်။ဆေးရုံကတူနာပြူကအဖေမေနဲ့ကလေးသွေးနမူနာတွေကိုယူစစ်ခဲ့ရမှာတော့ကလေးဟာ၎င်းတို့ရဲ့ကလေးမဟုတ်မှန်းရှင်းရှင်းလင်းလင်းသိရှိလိုက်ရပါတယ်။ကျွန်တော်တော်တော်လေးဒေါသထွက်တယ်လို့ကလေးတွက်လဲစိတ်မကောင်းဖြစ်မိပါတယ်။ဒုတိယဆေးရုံအုပ်စုသွားပြီးတော့ကျွန်တော်ကလေးအစ်စ်ကိုတွေ့လို့ကြောင်းပြောခဲ့တယ်လို့ထိုင်းကလေးငယ်ရဲ့ဖခင်ကဆိုပါတယ်။ဒုတိယကြိမ်ဒီအနေနမူနာတွေကိုဘန်ကောက်မြို့မှာရှိတဲ့ဆေးရုံကိုပို့ဆောင်စစ်ဆေးခဲ့ပြီးတဲ့နောက်မှာတော့ကလေးမှားတာပိုသေးချာသွားခဲ့ပြီဖြစ်ကြောင်းဆေးရုံဘက်ကအတည်ပြုခဲ့ပါတယ်။ကလေးငယ်တွေကိုလည်းတက်ဆိုင်ရာမိဘအရင်းများထံကိုပြန်လည်လွှဲပြောင်းပေးအပ်ခဲ့တယ်လို့ဆိုပါတယ်။ကလေးမှားယွင်းခဲ့မှုအတွက်ဆေးရုံဘက်ကစေကူသားစေကင်းလို့ခွင့်နဲ့ပေးခဲ့ပြီးရော်ကြီးအတွက်ကိုလည်းနှစ်ပတ်ခန့်စောင့်ဆိုင်ပေးကြဖို့မေတ္တာရက်ခံထားပါတယ်။ဒါ့အပြင်လည်းကလေးငယ်တွေရဲ့ရေရှည်ပြုစုကူသားစေအတွက်ပါတောင်းဝယ်ယူပေးမိဖြစ်ကြောင်းကိုလည်းဆေးရုံဘက်ကပြောကြားထားပါတယ်။အဆိုပါဖြစ်စဉ်နဲ့ပတ်သက်ပြီးထိုင်းကလေးငယ်ရဲ့ဖခင်ဖြစ်သူက၎င်းရဲ့ Facebook စာမျက်နှာမှာအခြားသူများလေ့လာနိုင်မှုအတွက်ပြန်လည်မျှဝေခဲ့ပါတယ်။အကယ်၍သူ့ရဲ့ကလေးငယ်ကိုအနီးကပ်ကြည့်ရှုပြီးတော့မစစ်ဆေးနိုင်ခဲ့ပါကသူ့ကလေးရင်းဟာမြန်မာနိုင်ငံကိုပါသွားနိုင်ကြောင်းကိုလည်းသူကဖော်ပြထားပါတယ်။ထုတ်ပြန်ချက်များနဲ့ထိုင်းသတင်းတွေမှာတော့ကလေးမှားသွားတဲ့မြန်မာကလေးငယ်ရဲ့မိဘအချက်အလက်တွေကိုတော့ဖော်ပြထားခြင်းမရှိဘူးလို့လည်းသိရှိရပါတယ်။